မင်္ဂလာပါများဒီတခါကျွန်တော်တို့ညီကောင်မတွေမောင်မတွေကိုဆက်ပြီးဖတ်ပြပေးနေတာကတော့ဆရာကြီးသိပ်ဖေးမြင့်နဲ့ဆရာကြီးမြတ်တန်းနေတို့ရေးထားတဲ့လွန်လေးရကြာဆိုတဲ့စာအုပ်ထဲမှာကျွန်တော်အပိုင်းတွေကိုဖတ်ပြပေးချင်ပါတယ်ခင်ဗျာနားဆင်ပေးကြပါဦးခင်ဗျာအခန်းကတော့3ပါနော်အခန်း3နဲ့အော်ရွှေတင်နဲ့လားဟုတ်လားမျက်လုံးမျက်ခုံကောင်းကောင်းအသားဖြူဖြူအရက်ထောင်ထောင်မောင်းမောင်းနဲ့လူရွယ်ကရန်ကုန်မန္တလေးစာဘူးယထာပထမတန်းတွဲပေါ်မှာပလက်ဖောင်းပေါ်သို့ဆင်းရင်နေနေသည်လူရဲမှာကျုပ်နေအောင်ဖြော့ဖြော့စပော့ရှယ်အင်ဂျင်နှင့်မိခိုးရောင်တက်ကလက်ဘောင်းမီကိုဝစ်ထားကပြောင်းလဲနေသောဆက်ဆက်ရှူးဖနက်ကိုဝစ်ဆီထားသည်ရန်ကုန်မန္တလေးစာဘူးကြီးစိုက်ချင်းဖြစ်၍ဖြူပူဓာတွင်ခီးသွားခီးလာများဖြင့်ရှုပ်ရှက်ခတ်နေ၏ယထာရှန်တိန်လုတ်တန်းဘူဓာပြင်ဘက်မှမြင်းလဲများကခြေနှင်းကုန်တွင်တက်ထားသောခေါင်းလောင်သွေးတံတို့ကလည်းစူညာလျက်ရှိသည်အမလီမင်းလည်းပြီးလက်ရောက်မှအသားတွေဖြူပြီးဝါလာလိုက်တာတသွေးတမွေကိုဖြစ်လို့မျက်နှာကြီးကလည်းဘုံမျက်နှာကြီးကျနေတာပဲနေရဲတောင်လာသလားမသိဘူးဟဲ့ကူလီဟုတ်ဘောကတေရစ်တာရဲ့အိယာလေးရဲ့ရေဘူးရချပြီးမြင်းလက်ဝတ်တင်လိုက်ပြီးတော့ဘာပါသေးသလဲဟေးခမောင်ဝင်းတော်မြဆင်းကခမောင်ဝင်းကိုနှုတ်ဆက်ရင်းကူလီများအတစ်တာကိုခြားခိုင်းနေသည်တော်မြဆင်းမှာအသားဖြူဖြူပိန်ပိန်ပုပုအသက်50ကျော်လောက်ရှိလေသည်ကောင်းတွင်ဘီဇဘက်ပါပါတီကလေးထုံထွားသည်ဖြင့်သူနှဖူးပြင်သည်ပို၍ကျယ်နေသည်ဟုထင်ရ၏တရုတ်ပိုးဖြင့်အင်ကြီးနှင့်ယောဂီရောင်ပိုးတွန့်လုံးကြီးကိုဝှက်ထားသည်ကြောက်ကောင်းလက်ကောက်ကြီးကိုနှစ်ကွင်းဆင့်၍ဝှက်သည်နောက်တွင်ပန်ထားသည့်စိန်နဂတ်ကြီးမှာထင်ရှားဆုံးဖြစ်လေသည်မော်လမြိုင်ရှိသူဖနက်ကိုစီးထားသည့်သူ့ချီတောင်းများမှာတီတီကွေကွေနွတ်နွတ်နယ်နယ်ကလေးတွေဖြစ်၏လဘွားပြင်မှာတွေးကြည့်ဦးသလိုနေရက်ကပန်းသွေးစို့နေလေသည်တကယ်တော့တော်မြတ်ရှင်သည်လူဘွားရောက်လာကလေးကပင်ပင်ပန်းပန်းမလုခဲ့ဘူးသေးပေမိဘများမှာဖြူတက်ဝိုက်တင်ထင်ရှားသည့်လေပန်ရှင်များဖြစ်ပြီးကြည်ကြည်တဲ့ချမ်းသာကြကြသူများဖြစ်သည်ဒီလေမြေများကိုတော်မြတ်ရှင်နှင့်စာဖို့ဝင်တို့မောင်နှမနှစ်ယောက်ကအမွေလိုက်ရလိုက်ကြသည်ဦးဖိုးဝင်းမှာဗရမကဘာစေတုံးကစစ်ရန်ဘုံငွေများစွာထည့်ခွင်ခဲ့သည့်အတွက်ကြောင့်တကြောင်ရန်ကုန်တက္ကသိုလ်ဆောက်လို့ရရန်ပုံငွေတို့ထဲဝင်ခဲ့သည့်အတွက်ကြောင့်တစ်ချောင်းစာပွဲရခဲ့ခြင်းဖြစ်သည်စာဖို့ဝင်းသည်ဆရာဇံတပုံထသည့်ချိန်ကစ၍ဖြူတွင်မနေဘဲရန်ကုန်တွင်ပြောင်းရွှေ့နေခဲ့သည်ပြီးတော့သားသမီးများကလည်းရန်ကုန်တက္ကသိုလ်တွင်ကျောင်းတက်နေကြပြီမို့ရန်ကုန်ဘက်ကလေးမှပင်အင်ကြီးတစ်စောင်းကိုဝယ်ကအခြေတကျနေခဲ့သည်သမီးခင်မင်ဝင်းမှာဆက်ရှင်တရားသူကြီးတဦးနှင့်အိမ်တော်ကြသည့်ဖြင့်ကျောင်းထွက်လိုက်ရပြီးအငယ်ခင်မောင်ဝင်းသာဆက်၍ကျောင်းထကဘီလက်၌အင်နာတင်ဘဲသို့ဝက်လုံးတက်တင်စီခဲ့သည်ဇေယဝတိမမေနိုင်မင်ဖြင့်အရွေးခံပြီးနောက်မကြာမီဥဖိုးဝင်းကွယ်လွန်သည်ဖြင့်ခေမောင်ဝင်းသည်ဝက်လုံးဝက်ရောက်အောင်မနေတော့ဘဲပြန်လာခဲ့လေသည်ဖခင်ဥဖိုးဝင်းဆုံးပြီး6လလောက်ရန်ကုန်တွင်နေလာရမှဖြူးမြို့ဒေါ်မြဆင်ထံသို့ထွက်လာခဲ့ခြင်းဖြစ်လေသည်ဒေါ်တော်သည်တို့ရောအလုံးနေကောင်းကြတယ်နော်ခေမောင်ဝင်းကပြေးဘောင်းမီအိတ်ထဲကလက်ကင်ဘွာပြူကိုထုတ်ယူကာရက်ခိုင်လိုက်ရင်ဒေါ်မြဆင်ဘေးမှရက်နေသည့်ဒေါ်မြသည်ကိုလှမ်း၍နှုတ်ဆက်လိုက်ပြန်သည်ဒေါ်မြတီမှာဒေါ်မြဆင်လိုနုနုဖက်ဖက်ကလေးမဟုတ်ပေအသားရည်နှဲငယ်ညူကကိုလုံးမှာတုတ်တုတ်ခိုင်ခိုင်ဖြစ်သည်သူ့စပင်များမှာနတ်မောင်တန်ဆွမ်းနေသည်ဒေါ်မြဆင်လိုဆေးဆိုးတာဟန်မရှိပေဒေါ်မြဆင်လိုပင်ကြားကောင်းလက်ကောက်ကြီးကိုဝှက်ထား၏နားတွင်ရွှေနေတောင်းကြီးကိုပန်ထားသည်ဘရုံမှာအင်ကြီးထူထူနှင့်ဒဝဲလုံးကြီးရေညှိအောင်ကိုဝှက်ထားလေသည်ဒေါ်မြတီမှာဒေါ်မြဆင်၏ညမတဝန်းခွဲဖြစ်၏ဥဖိုးဝင်းဒေါ်မြဆင်းတို့အဖေဤနှမမှာဆင်းရဲသောယောက်ျားတဦးနှင့်ယောက်ျားဒေါ်မြတီကိုမွေးဖွားလာခြင်းဖြစ်၏။နောက်တော့ဒေါ်မြတီမှာအဖေရောမိပါရှေ့စဉ်နောက်စဉ်ဆုံးသွားရမှအမဝံခွဲဒေါ်မြဆင်းနှင့်လာနေခြင်းဖြစ်လေသည်။နေကောင်းပါလေကွယ်ဒေါ်မြဖြင့်စောင့်လိုက်ရတာဒေါ်မြတီမှာကိုခမောင်ဝင်းကကယူတဆိုင်နှုတ်ဆက်သည်ဖြင့်ဝမ်းသာနေသည်။ဒေါ်မြဆင်းကမူသူ့ကိုဝေးထားကဒေါ်မြတီကိုကယူတဆိုင်နှုတ်ဆက်နေသည်ဖြင့်မကြေမနက်ဖြစ်ကနှုတ်ခမ်းကိုမတိမတာမဲလိုက်သည်။တော်တော်ဒီဘူးလဲလက်ဆောင်ပါတယ်အိမ်ကျမှပြမယ်ငါတို့ကြီးကိုတတိယလိုက်တာပြီးလဲသွားတော့ကလည်းအိမ်မှာမင်းကြိုက်တတ်တဲ့ငချင်းကောင်းချင်းကြီးချက်ရင်တဖဖဖပြောမိတယ်ပြီးတော့ဓာတ်တဲ့နေဆက်မအောင်မိမိကောနေကောင်းရဲ့လားဒေါ်မြဆင်ကခမောင်ဝင်းနဲ့ဒေါ်မြဒီစကားလက်ဆောင်ကြနေဒီကိုနှိမ့်မြှောက်မှတူပေးထို့တို့ကြောင့်ဒေါ်မြဒီစကားပြောနေတော့အတင်းဝင်လူကမေးလိုက်သည်နေတော့ကောင်းပါတယ်ဒါပေမဲ့ဖေဖေဆုံးပြီကတည်းကဟဲ့ဟဲ့ပဲပဲရေရေမောမောရေလို့မတွေ့ရပါဘူးစေပရီနဲ့ချိန်ကုန်နေတာပဲအေးလေသူခင်ဗျာလဲဘယ်စိတ်ကောင်းပါမလဲမင်းဖြစ်ပြီးရှိတော့ကတော့လူငွေတွေထက်အ
အစိုးရကလည်းကိုကြီးဆိုတော့တိတ်မျက်နှာပန်းလာကြတယ်မို့လားခုတော့သူရှိတော့လာတော့တော့ဘယ်အားရှိပါမလဲမျက်နှာငယ်မှာပေါ့မာလေးအတုပါလာတော့ကသူ့ကိုအားတော့ပေးပါတယ်ဒါပေမဲ့ငါကိုယ်တိုင်ကကိုတစ်ယောက်လုံးတည်နေတော့အားသာပေးရတယ်ရင်ထဲကတော့မချိဘူးတောင်မင်းမြောင်းမင်းမကနိုင်ဆိုသလိုဒေါ်မြတ်စင်မှာပြောရင်းဆိုရင်ငိုတန်းပါလာကမျက်ဤတွေဝေလာသဖြင့်လက်ကင်ဝါဖြင့်မျက်လုံးကိုတိုးလိုက်သည်ရွှေတင်ကစကားတလုံးမှမပြောဘဲလက်သက်ထိတ်ကလေးကိုကြိုက်ခါသူတို့သုံးယောက်ကိုကြည့်နေသည်ရွှေတင်မှာအသက်16နှစ်လောက်သာရှိအောင်မြင်ထင်ရ၏အုံလုံးသွင်းစားပြုတ်၍စတောင်းနှင့်ဇပင်များအကုန်ဝင်အောင်ဆင်ဆွယ်ပြီးကလေးဖြင့်နောက်ပြန်ပတ်ထားသည်အဖွင့်ခတ်သေးသည်ဥဒ္ဒါဖရာနဂတ်ကိုပန်ထားသည်တစ်ဖက်တွင်လက်ပတ်နာရီကိုကျိုးနေသေးသေးဖြင့်ပတ်ပြီးညာဘက်တွင်ကြောက်နီလက်ကောက်တံတန်းသွားကလေးကိုတစ်ဖက်ထဲဝတ်ထားသည်ကိုယ်လည်းခတ်တူအဖြူဝင့်သေးသေးကလေးကျဲဖောက်ထားသည်ဖက်ဖူးရောင်ရှန်သားအင်ကြီးကိုဝတ်ခါအဖျားတွင်ရွှေဝါးစင်းများအထူပလိုက်ခတ်ထားသည့်အင်းလေးလုံးကြီးအစိမ့်ကိုဝတ်ထားသည်တမဲတီးပုံရွှေကျုပ်ကလေးမှရင်အုံပေါ်တွင်တခါခါလှုပ်ရမ်းနေလေသည်ရေကြီးရောင်မန္တလေးပုံတော်ဖနက်ကလေးမှသူဤဖြူဖွေးနုညံ့သောခြေဖမိုးများကိုငုံ၍ထားသလိုပနာရနေသည်ဖြူဝင်းသောသားပေါ်တွင်စိမ့်ဖန်နှက်ပြောင်သောမျက်ခုံးအောင်မှမျက်လုံးများမှအရည်လက်ကတောက်နေပြီးနှာရံမြင့်မြင့်ကလေးမိုးပြပြကလေးတင်နေကနှုတ်ခမ်းများမှာပန်းနုသွေးဖြောဖြောလွှမ်းထားသည်ဟဲ့ရွှေတင်ကုလီတွေထမ်းသွားတဲ့အထုပ်တွေကိုစစ်ထားနော်အော်နင့်ကိုလက်ထဲကလက်ဆွဲအိတ်ကိုလည်းလှမ်းယူလိုက်အောင်ဒေါ်ရွှေတင်ဒီတော့မှခမောင်ဝင်းကိုခိုးကြည့်နေရမှရှက်ကိုရှက်ခမ်းဖြင့်လက်ဆွဲအိတ်ကိုလှမ်းယူလိုက်သည်နေပါစေကွယ်အကိုဆွဲနိုင်ပါတယ်ဒေါ်တော်ဒီ तू ကခမောင်ဝင်းကလက်ဆွဲအိတ်ကိုမပြေးသေးပဲဘေးသို့ဖယ်လိုက်ရင်ရွှေတင်ကိုရှွန်းရှွန်းဆွားဆွားကြည့်၍မေးနေသည်တော်မြတ်ကြီးကရှင်ဘက်ကိုလက်ဖြင့်ဖိလိုက်ကအမလီဟဲမိတ်နေပလားရွှေရွှေလေးရွှေတင်ရွှေတင်ဒေါ်တော်ဒီအဖေနှမရဲ့တမိထွေးလေငငယ်တုန်းကတွေ့ဘူးကြတာပဲမုံမာနေတော့ကမင်းရဲ့ခေမေဝင့်ရဲ့မင်းဖေဖေရဲ့အလေလားကြတာလေအေးလေကြာလက်ကြာပြီကိုအင်းကြာဆို၈နှစ်၉နှစ်လောက်တော့ရှိသွားပြီအဲ့ဒီတုန်းကရွှေတင်က၁၀နှစ်တောင်မပြည့်သေးဘူးမင်းက၁၁နှစ်လောက်ပဲရှိအောင်မယ်ခေမေဝင့်ကမှ၁၆နှစ်ရှိတာကိုတော်မြတ်ဒီကအတိတ်ကိုပြန်၍တူးဖော်ပြနေသည်ဒီတော့မှခေမောင်ဝင်းမှာရွှေတင်ကိုမျက်စီထဲတွင်မြင်ရောင်လာပြီသည်ဒီတော့ကခေမောင်ဝင်းတို့မှရန်ကုန်တို့မပြောင်းသေးပေခေမောင်ဝင်းတို့မောင်နှမသည်ဥဖိုးဝင်းနဲ့အတူတော်မြတ်ဒီတို့ရှိရာမုံတို့အလဲသွားကြသည်အလဲသွားသည်ဆိုတော့လည်းအမှန်မှာတိဇကမှန်မှန်မရသည်ဖြင့်သွားရည်ဆုံဆန်းခြင်းဖြစ်သည်မုံဘဲသို့ဥဖိုးဝင်း၏တိဇကများကိုတော်မြတ်ဒီတို့မိဘများကစူးစောင်း၍ပေးရသည်တိထောက်ကရသည့်စဘာချို့ကိုမုံမှာပင်စဘာစီကြီးများဆောက်၍တူလောင်ထရသည်ဥဖိုးဝင်းသည်မုံမစဘာစီများကိုတနစ်ထကဆူဆူလိုသွား၍စစ်စစ်ရသည်ဒီတုန်းကရွှေတင်သည်ဇရက်ဝိုင်းတို့လေးနှင့်ရှိသေးသည်ရွှေတင်သည်သူတို့မောင်နှမကိုမာလကာခြံထဲမှမာလကာကင်းသည်များကောက်ပေးပြီးလာပေးသည်ကိုအမှတ်ရနေသည်အိုးရွှေတင်လားဟုတ်လားကြီးတက်လိုက်တာကြီးစန်းငငယ်နဲ့ကိုမတူတခြားမှတွေ့ရင်အမှတ်တော်မှတ်မိမှာမဟုတ်ဘူးငငယ်တုန်းကတော့ဇရက်ဝိုင်းကလေးနဲ့အသားလည်းဒီလောက်မဖြူခုတော့ကြည်စမ်းဖြူလို့လာလို့ဗျရွှေတင်ကရှက်ပြုံးကလေးပြုံး၍နားထောင်နေပြီးမှခမောင်းဝင်းလက်ထက်ကတရေလက်ဆွဲအိတ်ကိုလှမ်းယူလိုက်သည်ခမောင်းဝင်းကဒေါ်မြတ်စင်ပဲသူလှဲ့ကဒေါ်တော်တင်ဒေါ်တော်စင်စားထဲမှာရွှေတင်ကြောင်းလည်းမပါပါလားဒေါ်တော်စင်တို့စီမှာရှိတယ်ဆိုတာဘယ်သူကမှမပြောဘူးခုဒါဖြင့်ရွှေတင်ကမုံမှမနေတော့ဘူးလားငါကခုံဝေးထားတာကွဒေါ်မြတ်စင်ကဇက်ကြောတက်၍ခေါင်းလက်သူလိုလှည့်လိုက်ပြီးပြောလိုက်သည်သူနာမှာစိန်နေကကြီးမှာဝင်းကနေလက်သွားလေသည်ဟုတ်လားကောင်းတယ်ကောင်းတယ်ကဲပစ္စည်းတွေမြင်းနဲ့ဝရောက်နေပြီသွားကြစို့အိမ်ကျမအေးစေးစေးစကားပြောကြရအောင်ကုလီများအားလူကုလီကရှင်းပြပြီးနောက်ဖူတာပြင်မဲ့သို့ထွက်လာကြသည်ဒေါ်မြစင်းနဲ့ခမောင်းဝင်းကရှေးကဒေါ်မြသည်နဲ့ရွှေတင်ကနောက်ကဖြစ်လေသည်ရွှေတင်သည်ခုမှခမောင်းဝင်းကိုအမနာပမနာကြည့်ရလေသည်ခမောင်းဝင်းမှာအယံမောင်းကောင်းကောင်းမှုဘောင်းမီနေကြည့်၍ခံညားနေပြီသည်စိုးရှဲအင်းကြီးသည်ချက်ရနေသည်ဖြင့်ကြောပြင်းကြီးကြေပြန့်ပုံလက်မောင်းအိုများတောင်းတင်းနေပုံကိုကောင်းကောင်းမြင်ရသည်မြင်းလေးများမှာဗူတာဘက်မှမြို့ပြင်သို့ပစ္စည်းများတင်ကအရှိုးရှိုးထွက်ခွာသွားကြသည်သူတို့သည်မြင်းလေးပေါ်သို့တက်လိုက်ကြသည်ခမောင်းဝင်းဤသည်တစ်တာအိယာလေးဓာတ်ဘူးစသည်တို့မှာရှေ့တွင်ရှိသည်ဖြင့်နောက်ပိုင်းတွင်သူတို့လျှောက်ကောင်းကောင်းထိုင်တော့သည်ဒေါ်မြစင်းနှင့်ခမောင်းဝင်းကတစ်ဖက်ဒေါ်မြတီနှင့်ရွှေတင်ကတစ်ဖက်ဒူးချင်းတေကထိုင်ကြလေ၏
အိမ်ကကားနဲ့လာမလားလို့ဆောက်ထင်းနေတယ်။ဒေါမြစင်ကဖုံများကိုလက်ကင်ဝမ်းနဲ့ဝှေ့ရရင်ပြောလိုက်သည်။အစတုန်းကတော့ကားနဲ့လာမလို့ပဲဒေါတော်စင်ရဲ့ဒါပေမဲ့ကျွန်တော်ကဖြူမဆေးရည်လေးနေကျင်တာနဲ့ကားမယူခဲ့တော့ဘူး။ယထာနဲ့ဆိုတော့လူလဲမပင်မမှုပေါ့။ခင်မောင်ဝင်းမှာစကားပြောရင်ညာနေချင်းဆိုင်ကရွှေတင်ကိုတစိမ့်စိမ့်ကြည့်ရလိုက်လာလေသည်။ရွှေတင်ကခေါင်းကုန်ကပေါမော်တင်လာသည့်ခင်မောင်ဝင်းလက်ဆွဲကိုအထိပ်ပြန်မရှိငေးကြည့်ရင်းလိုက်လာ၏။တစ်ချက်တစ်ချက်မှသာမြက်လွာကိုပင့်ကကော့ရွှန့်နေသည့်မြက်တောင်များအောက်မှဝင်းဆက်ညှို့ရည်နေသောမျက်လုံးရွယ်ကြီးများဖြင့်လှမ်းကြည့်လိုက်မိသည်။တကယ်ပဲဒေါက်တာဆင့်ရေကျွန်တော်ဖြင့်ရွှေတင်ကိုမေ့နေရတာအမှတ်ကိုမမှတ်မိဘူးရွှေတင်ကလည်းတိတ်ထွားပြီးတိတ်လှလာတာကိုရွှေတင်ကချက်ပြုံးပြုံးရည်သာနေမိသည်ခမောင်ဝင်းကသူ့အကြောင်းကိုပြောလိုက်တဲ့မျက်နှာကလေးနီရက်လာကပင့်သက်တွေဖြာမိသည်ဒီထဲတွင်ခမောင်ဝင်းတို့နဲ့တူတူမှလည်းမြင်လဲဆောင်တိုင်းတွေ့ထိပုတ်တန်နေသဖြင့်ဖိန်တိန်တိန်ဖြစ်နေသည်ဒေါ်မြစင်ကမူခမောင်ဝင်းရွှေတင်ကြောင့်ပြောသည်ကိုနှစ်ချိုင်ရမတူဘဲနှုတ်ခမ်းကိုမတိမသာဖိကအောက်နှုတ်ခမ်းကိုရှေ့သို့ကော့၍ထော်ထားလေသည်ဗဇက်ကတော့ဘာမှမပြောပေဒေါ်မြတီသာလင်းအရေးကကိုမသိပဲစကားကိုဖောင်လောက်အောင်ပြောလေသည်သူမြမပြောနဲ့လေမင်းကမင်းရင်ပြန်ကြည့်ဦးမင်းမုံလာတော့ငငယ်ကလေးရဲ့ကာကီပေါင်းမီတို့ကလေးနဲ့လီတနာကလေးကန်ပြီးစားကလေးတွေရှောက်ပြနေတာပဲမို့လားခုတော့နေတဲ့ကောင်လူကောင်ကြီးမဟုတ်ဘူးကိုလေဘလောက်ကြီးလို့ဘလောက်ချော့လာပြီလဲဆိုတာထဲ့စင်းစားဦးဟဲ့ဟဲ့ဟဲ့ဒေါ်မြတီရောခင်မောင်ဝင်းမှာတန်မြိုင်ရဲလဲကြသည်ရွှေတင်ကခေါင်းကုံရင်ပြုံးနေလေသည်ခေါင်းကုံထားရင်ကသူ့မျက်လုံးများသည်ဘောင်းမီထဲတွင်တင်းကျပ်နေသောခမောင်ဝင်း၏တုတ်ခိုင်ပြည့်ဖြိုးသောဒူးများစီသို့ရောက်နေသည်ဒေါ်မြစင်ကထင်မြင်ချက်လည်းမပြီးရဲလည်းမရဲနေစမ်းမအောင်ကျွန်တော်မေ့နေတာကအလုံးခွင့်လွှတ်ရမှာပါပဲပြီးလက်ပြန်မှုတွေးကြည့်တယ်လို့ပဲမောင်းမိကြနဲ့နော်ရွှေတင်ကကျွန်တော်တို့နဲ့ဆွေမျိုးသားချင်းပေမဲ့ဘယ်လိုတော်သလဲဆိုတာတောင်မိတ္တတွေဖြစ်နေပြီမောင်တော်မအဟမ်းဒေါမြတီကပြောကချွဲမဟဲ့ခြင်းမဲ့ဟဲ့နေသည်တို့ရတွင်သူစကားမဆုံးခင်ဒေါမြဆင်သည်သူတို့ဘက်သို့လှဲ့လာပြန်သည်တကယ်တော့ဘာမှမတော်ဘူးကွမင်းတော်တည်ရဲ့တူမမင်းတော်တည်ရဲ့အဖေဘက်ကအမျိုးမင်းတော်တည်ရဲ့အမေဘက်ကမှမင်းအဖေရဲ့ဒွေလေးရင်းခေါက်ခေါက်မင်းနဲ့မိရွှေတင်နဲ့ဆိုတော့ဘာမှမတော်ဘူးဒေါမြတီမှမျက်နှာပြတ်သွားသည်ရွှေတင်မှလည်းဒေါမြဆင်ဤခက်ပြက်ပြက်တန်ကြောင့်ဝမ်းထဲကတက်လိုက်လိုက်ဖြစ်လာသည်တို့ရတွင်ဘသူကမှဘာမှပြန်မပြောရဲကြပြီ။မောင်နှမတော်တွေပဲထားလိုက်ပါတော့ဗျာ။ဟုတ်ပြီလား။ကဲရွှေတဲ့နင်းဘယ်နဲ့တန်းအောင်တယ်လဲ။ခမောင်းဝင်းကရဲရွေးမေးနေသည်။ခမောင်းဝင်းစကားကြောင့်တော်မြတ်ရှင်သည်မျက်နှာကိုတစ်ဖက်လဲကနှုတ်ခမ်းကိုမဲလိုက်သည်။ဘာမှတော့မပြောပေး။ရွှေတင်ကရင်ခွင်ထဲသို့လျှော့ကြလာတော့ခမောင်းဝင်းဤလက်ဆက်တရေကိုဒူးပေါ်သို့ပြန်နေလိုက်ကခေါင်းကုန်နေရင်းကပင်မျက်လွာကိုတစ်ချက်မြပင့်ပြီးကြီးလိုက်ပြီး၆တန်းအောင်ပြီ၇တန်းရောက်တော့ကြောင်းထွက်ရတာပါပဲမင်းတော်တော်ဆင်းပေါ့ကြောင်းထုတ်တာအိမ်မှုကိစ္စတွေဆန်းစဲကိစ္စတွေကိုလုပ်ဖို့လူစင်ရင်းထဲကတည်းလူရင်းထဲကတယောက်လောက်ရှိမှဖြစ်မယ်ဆိုပြီးဒေါ်မြတီကတစ်ဖက်သို့လှည့်နေတော့ဒေါ်မြဆင်းကိုမင်းငေါ်ရင်ပြောလိုက်သည်ဒီတော့မှဒေါ်မြဆင်းစီညနေချင်းဆိုင်ပြန်လှည့်လာသည်သူ့မျက်နှာမှာခက်တီတီသူ့တံမှာခက်ပြက်ပြက်မင်းကလေးပဲစာရီတိတ်တင်နေလို့ဘာလို့မှလဲအိမ်မှုရေးရောက်ဝန်းကောင်းနားလဲဖို့ရေးကြည့်တာပဲညှိဖာနားလဲလို့လဲဒေါ်မြတီတီဒေါ်မြဆင်းဤရှူသွိုးသွိုးမျက်နှာကိုတစ်ချက်မြအကဲခတ်ကြည့်လိုက်ပြီးမဝင်မရဲ့အတန်နဲ့ပြောလိုက်သည်သူ့မျက်နှာလဲညှို့ငယ်သွားသလိုထင်မှတ်ရပေသည်ဒါတော့မမဆင်းရင်ခုနေတန်းကလေးပါလေးများအောင်ရင်ဆီယာမလုံနိုင်တာပေါ့အမိန်တော်ရဦးဆန်ဝင်းရဲ့တမိတွေကြည့်ပါလားဘလောက်အကြဘူးကောင်းတယ်လဲခင်မောင်ဝင်းကခြေချပြောနေကြတော့ဒေါ်မြဆင်းနဲ့ဒေါ်မြတီတို့ကိုလှန့်ကြည့်ကရင်ရင်ကဲကဲတော်ကြပါတော့ဗျာနှစ်ယောက်စလုံးနှစ်ယောက်စလုံးပြောတာမှန်ပါတယ်ဟဲ့ဟုတ်လားရွှေတင်နေအောင်လုပ်မှန်ပါတယ်မလုပ်ပါနဲ့ငါကမင်းတော်ရင်မှာမင်းတော်တော်ဒီကဝမ်းခွဲတော်ပါလိုက်ချင်းလိုက်ရင်တော့ငါပဲလိုက်ရပြောပါမှာပေါ့ဒေါ်မြစင်မှာကလေးဆိုးကြီးလိုနှုတ်ခမ်းကိုစူဝတ်ပွက်လုပ်ရထားသည်ဒေါ်မြစင်မှာသူစိတ်တိုင်းမကြလင်အောင့်ဤမထားတတ်ပဲဗဇက်ကဝင်းဝင်းပြောရမှာကျင်းတဲ့သူဖြစ်လေသည်ဒီခါမျိုးတွင်ဒေါ်မြဒီကလည်းရှော့မပြတဲ့သဖြင့်ညီမနှစ်ယောက်မကြမညာစကားများရသည်ဝမ်းခွဲညီမဆိုတော့လေဒေါ်မြဒီမှာအပြူပေါ်ဝင်စားကအဖေဆုံးသွားသဖြင့်ဒေါ်မြစင်တို့အိမ်တွင်နေလာရမှာတော်မြဆင်းလိုပင်အပြိုကြီးပွားဖြင့်လင်သားတဦးလိုဖြစ်နေသည်မှန်တဲ့ဘက်ကလိုက်ရမှာပေါ့ကဲကဲတော်ကြပါတော့ဗျာတော်ကြပါတော့ဒေါက်တာဆင်းဘက်ကလည်းမလိုက်ဘူးဒေါ်တော်တိဘက်ကလည်းမလိုက်ဘူးရွှေတင်းဘက်လိုက်မယ်ဟုတ်လားခင်မောင်ဝင်းဒီရေရွေ့ရွှေတင်းကိုမေးနေသည်သူ့ကိုယ်မှာတသိမ့်သိမ့်ခါနေသဖြင့်တူတူများသည်ရွှေတင်းဤဒူးနှင့်ပတ်တိုင်နေကြသည်ရွှေတင်းကမပွင့်တပွင့်များပြုံးက
ရွှေရွှေဖို့ကတော့ကြည်ကြီးစင်တို့ဒေါ်တော်တီတို့ပြောသမျှတွေဟာအကုန်လုံးမှန်တာကြီးပါပဲဟုဆိုလိုက်သည်ဟုတ်တယ်ဟုတ်တယ်ရွှေတင်နဲ့ကျွန်တော်နဲ့တူရဲဒါကြောင့်မို့ရွှေတင်ဘက်ကိုပဲလိုက်မယ်ပြောတာပေါ့ညီနေသည့်အိမ်ရှိသူထုတ်ရလိုက်သဖြင့်အားလုံးစင်ကြလေသည်ဒေါ်မြစင်းနဲ့ဒေါ်မြတီကတယောက်ကိုတယောက်မျက်စောင်းတစ်ချက်စီထိုးကြည့်ကဆင်းလေသည်ပြီးမှရွှေတင်စင်းကနောက်ဆုံးခမောင်းဝင်းဆင်းလိုက်လာသည်မြင်လဲကလေးသည်ခေါင်းလောင်းတန်တင်တင်ပြေးကထွက်ခွာသွားသည်ဖုံမုံများသည်သူ့လက်နောက်တွင်လုံ၍ကြံရဲခဲ့လေ၏ခမောင်းဝင်းနားထဲတွင်မြင်လဲခေါင်းလောင်းတန်သည်ပဲ့တင်ထက်၍ကြံရဲခဲ့ပြီ၏တဲ့ဒီကအခန်းလေးကိုရောက်တော့ပါခင်ဗျာနားဆင်ပေးကြပါဦးခင်ဗျာအခန်းလေးတဲ့တကယ်ကြရသောတန်မှာမြင်လဲခေါင်းတန်မဟုတ်မြင်လဲခေါင်းလောင်းတန်မဟုတ်လက်နှိပ်ဆက်ကခေါင်းလောင်းတန်သာဖြစ်လေသည်ဒီတော့မှခင်မောင်ဝင်း၏အတွေ့အမြင်အကြောတို့သည်ပြစ်ဆုံပန်တို့ပြန်ရောက်လာလေ၏လက်နှိပ်ဆက်တန်သည်တထက်ထက်ညီနေသည်တရားသူကြီး၏မိဒန်နှင့်တရားလိုဤဖြေတန်သည်ထွက်ပေါ်လာ၏စာရဏဏံဆုံးသွားတိုင်းလက်နှိပ်ဆက်မှခေါင်းလောင်းတန်သည်တချွင်ချွင်မြည်မြဲညီနေလေသည်ခင်မောင်ဝင်းသည်အေးရမလက်နှုတ်သူလိုရုံကန်ထဲကိုခေါင်းထောင်ရွေ့ကြည့်မိသည်တရားခံဝက်ချန်ထဲမှအရွှေမှာခေါင်းငုံနေ၏ငုံထားသောနှစ်ဖူးအောက်မှနာဒန်ဖျားကိုမြင်နေရသည်နာဒန်ကြပုံမျက်နာသွဲပုံမှာရွှေတင်နဲ့တူသလိုထင်မိသည်တို့ရာတင်ရွှေတင်နဲ့ကွာခြားချက်တွေတော့ရှိသည်ရွှေတင်မျက်နာသွဲပုံမှာတည်တည်လိုပြည့်ဝင်၍သွဲပုံမျိုးဖြစ်၏မျက်ခုံးများမှာစိတ်ဖန့်သွဲတန်းနေကြ၏မျက်လုံးများမှာညှို့ရည်ကအရည်လက်နေကြ၏နှုတ်ခမ်းမှာပွင့်အားတော်မြင့်ကြာပုံဘူးငုံနေသလိုဖြစ်၏ရွှေတင်၏မျက်နာသည်နေကြည်နုနုတဲ့တွင်ပွင့်နေသောဇဂဝါပန်းပွင့်နေသာတို့လေသည်တရားခံဝတ်ချန်နေ၌အရှိမျက်နာမှာဒီလိုမဟုတ်နှစ်ထင်များခြိုင်ဝင်ကပျိုးများပေါ်နေ၏ညှို့နှံကြောင်ကြနေသောမျက်နာမျိုးဖြစ်ပေသည်မျက်ခုံးများမှာလည်းရွှေတဲ့မျက်ခုံးများလိုတွေ့တန်းနှက်မောင်စိတ်ဖန်ပြီးမနေကြဘဲနှုတ်ထားသဖြင့်တည်တည်မြင်မြင်ဖြစ်ကာမျက်ခုံးများမှာကြီးမား၍မုတ်မောင်နေသည်ထင်ရ၏မျက်လုံးများမှာမတောက်ပါတော့ဘဲမေးမိန်ဖြော့တော်နေသည်နှုတ်ခမ်းကလည်းရဲတွန့်နေအောင်ဆို့ထားလိုက်သည်၏မျက်နာခြေကိုထူပိမ့်ပိမ့်လေးကြံထားသည်သူမျက်နာသည်ဆက်ကူပန်းလိုတောက်ပါမှုကင်းမဲ့နေပေသည်အချင်းဖြစ်ပွားတဲ့ညကတရားခံမဟာမောင်မင်းစီကတောက်ကိုယူပြီးအခန်းကိုဖွင့်နေလို့ဆိုတယ်အခန်းရှင်ကလွယ်ပြီးတောက်ကိုဘယ်သူမှမပြေပဲထိမ့်သိမ့်ထားဖို့ရမောင်မင်းရဲ့တာဝန်မဟုတ်ဘူးလားတရားသူကြီးသည်လက်နှိပ်ဆက်ရိုက်ရကတရားလူဘာကြောကိုလှမ်းမိလိုက်သည်ဘာကြောမှာထိတ်ခနဲဖြစ်သွားကဘာဖြစ်ရမည်မသိတော့ပဲခက်အန်းအန်းဖြစ်နေသည်အတန်ကြာမှချွတ်ဟက်လိုက်ကဟုတ်တော့ဟုတ်ပါတယ်ခင်ဗျာဒါပေမဲ့တရားခံမနဲ့တည်သူဥဖေတန်းဟာအလွန်ဆက်ဆံများပါတယ်ဥဖေတန်းကလည်းတရားခံမကိုယုံယုံကြည်ကြည်နဲ့သူခံထဲမှာထားလို့ရှိတယ်ဆိုတာသိထားလို့တော့ကိုပြေးလိုက်မိတာပါတရားခံရှိနေသည်မတ်တရရလိုက်သည်တရားခံရှိနေကအရထောင်တော်မောင်းမောင်းအသားလက်လက်ဖြစ်၏သူနှာခေါင်းသည်ခေါင်းမှကြောက်ရွံ့များမှနှာခေါင်းလိုဖြောင်းတန်းခြွန်ထက်ကမျက်လုံးများမှဆူးရှထက်မြေဟန်ရှိသည်ဝယ်ယုံနဲ့ခေါင်းပေါင်းကော်လံပြူထဲမှသူ့အတွင်မြင်သည်တစ်ဖက်သားကို6လံနေသလိုရှိသည်အားလုံးကတရားခံရှိနေဘက်သို့လှမ်းကြည့်လိုက်ကြသည်ရုံးတော်ကခွင့်ပြုမယ်ဆိုရင်ကျွန်တော်တခုလောက်မေးပြပါစီခင်ဗျာသူဒီတရားသူကြီးကိုကြည့်ပြီးတရားလိုဘာကြောင့်ကိုလှမ်းကြည့်လိုက်သည်ဘာကြောင့်ဒီညနေချင်းမဆိုင်ရတယ်လို့မျက်လုံးများကိုတထားသူလွှဲပြလိုက်သည်တရားသူကြီးကပြုံး၍ခေါင်းကိုပြလိုက်သည်အေးရခင်းချင်းအခန်းရှင်ချင်းစတဲ့လုပ်တွေကိုလုပ်ရတဲ့မောင်ဘွားကျော်ရဲ့ဇနီးဖြစ်သူတရားလိုပြတတ်သည့်အမှတ်နှစ်ဖြစ်တဲ့မတ်ချင်မေဟာအဲ့ဒီအခန်းထဲကိုအချိန်မရဝင်နိုင်နဲ့တော့ကိုလဲရလင့်တကူယူနိုင်တယ်မဟုတ်လား။ဘာကြော်မှာမျက်စီမျက်နာပြတ်သွားသည်။ဘာကိုဖျားများမသိပေ။ရုံငန်းထဲ၌မျက်လုံးများကလည်းသူ့စီသို့ရောက်နေသဖြင့်ချွေးများပြန်ကရင်တထိတ်ထိတ်ခုန်လာသည်။ဆိုရရှိနေကချက်ချင်းထိုင်ရန်ကထကကျွန်တော်ဒီမေကွန်းကိုကန့်ွယ်ပါတယ်။ဒီမေကွန်းဟာရီလာမြောင်းမေးနမိတ်ပြမေကွန်းဖြစ်နေပါတယ်။ပြီးတော့ဒီမေကွန်းဟာလျော်ကန်လျှောက်ပတ်တဲ့မေကွန်းလည်းမဟုတ်ပါဘူး။အမှန်ကဒီမေကွန်းဟာတရားလိုပြတတ်သည့်အမှတ်နှင့်ဖြစ်တဲ့မတ်ချင်မေကိုမေးရမယ်မေကွန်းသာဖြစ်တော်လဲတရားလိုပြတတ်သည့်အမှတ်တွေဟာမတ်ချင်မေရဲ့ယောက်ျားဖြစ်နေရတဲ့အတွက်ချွင့်ချက်ထားပြီးမေးနိုင်ပါတယ်မေးပါစေမေးပါစေတရားသူကြီးကပြုံး၍ပြောလိုက်သည်အေးရခင်းချင်းအခန်းရှင်ချင်းစတဲ့လုပ်တွေကိုလုပ်ဖို့ဘောင်ဘွားကြော်တဲ့ဇနီးတရားလိုပြတတ်သည့်အမှတ်နှင့်ဖြစ်တဲ့မတ်ချင်မေဟာဒီခန်းထဲကိုအချိန်မရဝင်နိုင်တဲ့တော့ကိုလည်းလွယ်လင့်တကူယူနိုင်တယ်မဟုတ်လားဘာကြော်သည့်နှုတ်ခမ်းကိုရှာဖြင့်ရက်ကခေါင်းကိုငုံထားလိုက်သည်ပြီးမှသူရရှိနေပဲသူအာကူအထပြူပြီးလှမ်းကြည့်လိုက်သည်ဘယ်နဲ့လဲကျုံမိတာကိုနားမလဲဘူးလားတရားခံရှိနေကမေးလိုက်သည်သူတန်သည်ဘာကြော်ဖို့ကြာဟင်းတယ်လို့ဖြစ်နေသည်ကောင်းကောင်းနားမလဲဘူးခင်ဗျ
တရားခံရှိနေကဘာကြောင့်မျက်နှာကိုစိမ့်စိမ့်ကြည့်ပြီးပြုံးကခမရရဲ့ဇနီးဖြစ်တဲ့ဟိုတယ်မှာအေးရခင်အခန်းရှင်စတဲ့လုပ်တွေကိုလုပ်နေရတဲ့တရားလူပြအသက်တည်အမှတ်နှစ်ဖြစ်တဲ့မချင်မေဟာတေသူဥဖေဆန်းရဲ့အခန်းစီကိုအချိန်မြေဝင်နိုင်တယ်ပြီးတော့တော့ကိုလည်းအလွယ်တကူယူနိုင်တယ်မို့လား?ဟုတ်ပါတယ်ဝင်နိုင်ပါတယ်ဒီတခါတော့ဘာကျော်ကအတွက်လက်စာပြင်ဖြေးလိုက်သည်ဒါဘောဗျမိကုံးကလွယ်လွယ်လေးကြီးပဲဒါပါပဲရုံးမြင်ခင်ဗျာတရားခံရှိနေကဘာကျော်ကိုကြည့်ပြောလိုက်ပြီးမှတရားသူကြီးပဲဆိုလှည့်၍ဥညွန့်ထန်ချလိုက်သည်တရားခံရွှေမျက်နှာမှာဝင်းထိန်သွားသည်ဘာကျော်ကမိကုံးဖြေပြီးမျက်စိမျက်နှာပြည့်၍အစိုးရရှိနေပဲဆိုလှည့်ကြည့်နေသည်အစိုးရရှိနေမျက်နှာမှာဘာကျော်ကိုဒေါသထွက်နေပုံရလေသည်သူသည်ထိုင်ရမှထလိုက်ကလူသက်သမားလက်ချက်နဲ့တည်သွားတဲ့ဥဖေတန်းခန်းထဲမှာရှိနေတုန်းအထူးသဖြင့်ညနေစောကောင်ဥဖေတန်းအခန်းထဲမှာအိတ်နေချိန်မှာကိုဘကျော်ဇနီးမချစ်အမေဝင်ခွင့်ရှိသလားဝင်လာလေးကောရှိသလားဝင်ခွင့်မရှိပါဘူးဝင်လေဝင်ထားလည်းမရှိပါဘူးမနေ့ပိုင်းနေ့လည်းပိုင်းဆိုရင်သာခန်းရှင်းမှုတော်ပြီတော်ပြီကျုံမေးတာဝင်ခွင့်ရှိသလားဝင်လေးရှိသလားလို့တင်မေးတာကျုံမေးတဲ့မေးခွန်းမဖြေမှာတခြားဟာတွေပြောမနေပါနဲ့ဝင်လေးမရှိပါဘူးတရားခံသာလင်အချိန်မီဝင်နိုင်ခွင့်ရှိပါတယ်ခန်းထဲတွင်လှုပ်ရှားကတီတိုးစကားပြောသံများကိုကြားရလေသည်တရားသူကြီးကတက်သားတုံးကိုလက်ရိုက်ဖြင့်ထု၍အချက်ပေးမှငြိမ်သွားလေသည်ခမောင်းဝင်းကဘယ်ဘက်တောင်စစ်ကိုကလထိုင်ဘက်လက်ရန်ပေါ်တွင်ထောက်ထားပြီးလက်ဖွားပေါ်တွင်နှစ်ဖူးတင်၍မျက်နှာကိုငုံထားသည်အရွှေသည်ကောင်းကောင်းနေသောခမောင်းဝင်းကိုလှမ်းကြည့်နေသည်ပြီးမှခမောင်းဝင်းထံမှမျက်နှာလွှဲကမျက်နှာကျဲမှပန်းကားကိုမော့ကြည့်နေသည်တို့ရတွင်သူမျက်စိတော်တွင်ကပန်းကားကိုမမြင်ခမောင်းဝင်းမျက်နှာကိုသာမြင်နေသည်ခမောင်းဝင်းမျက်နှာသည်ပန်ကားထဲတွင်ဝဲလှည့်၍လည်နေသည်ခမမန်လည်နေသောပန်ကားလက်တံများကြားတွင်ခမောင်းဝင်း၏မျက်နှာများကိုမြင်ရသည်အရွှေသည်ငူရရေဖြစ်လာကမျက်လုံးများကိုမှိတ်ထားလိုက်လေသည်မျက်လုံးကိုမှိတ်လိုက်ရသော်လည်းအရွှေဤစိတ်သည်အတိတ်သို့ပြေးဝင်လျက်ရှိသည်အတိတ်ကရာများသည့်မျက်လုံးထဲတွင်ဝိုးတဝါပေါ်လာကြကုန်သည်တဲ့ဒီကအခန်း5ရောက်သွားပြီခင်ဗျာနားစင်ပြေကြပါခင်ဗျာအခန်း5တဲ့အင်ကြီးမှာရှေ့စဉ်ဝင်တိုက်ခိုင်အင်ကြီးဖြစ်လေ၏တအိမ်လုံးကျွမ်းသားများဖြင့်ဆောက်ထားပြီးနှစ်တိုင်းရန်နမမန်တုတ်သည်ဖြင့်ရန်နာဇီဝကညှို့စိမ့်မှိုင်းမောင်လျက်ရှိသည်စင်ဝင်တစ်ဖက်တစ်ချက်တွင်လာသာဆောင်နှစ်ခုထုတ်ထားပြီးလာသာဆောင်ဝရန်တာပတောင့်တွင်ရွှေတူငွေတူပင်များရွက်လာပင်များစိုက်ထားသည့်မြေပန်းအိုးများကိုခုံရ၍တင်ထားလေသည်လာသာဆောင်ဘက်သို့ထွက်လျင်ဝင်စင်ဝင်ကိုဖြတ်၍ထွက်ရလေသည်စင်ဝင်ခန်းမတွင်ကစာဖိုးဝင်တော်များစင်တို့မိဘများနှစ်ပါးဤပုံများကိုပုံဟောင်းမှချက်ကချိတ်ဆွဲထားလေ၏။စာဖိုးဝင်းဤဖေးမှာမျက်ကုံးထူထူမျက်လုံးပြူးပြူးကိုခန္ဓာတောင့်တင်းတံမာ၍ခေါင်းပေါင်းခေါင်းအုပ်ပေါင်းကပိုးဖြင့်ပေါ်အင်ဂျင်နှင့်ရွှေတောင်လုံးကြီးကွက်ကျဲကြီးကိုဝိတ်၍ရိုက်ထားလေသည်။ကြက်ထိုင်လက်ရန်ပေါ်တွင်တင်ထားသောလက်များမှအကြောကြီးများမှတီကောင်တွန့်သလိုတွန့်ကအတိုင်းသာမြင်နေရ၏။အင်္ဂလိပ်ဆိုရာကအနှင်းသောငွေဆလဲကြီးကိုတိုက်ထားလေသည်။စာဖိုးဝင်းဤအမေကတော်များစင်လိုပိန်ပိန်ပါပါတော်တော်နဲ့နဲ့ဖြစ်၍နာတန်ပေါ်မျက်လုံးမျက်ခုံးကောင်းကမျက်နှာပေါက်မှာခင်မဝဲမှခင်မေဝဲနဲ့တူတူလိုလိုရှိသည်သူကစိန်ကျဲတိတက်တရုတ်ဖိုးဖြင့်ပိုးဖြင့်ရင်ဖုံးကိုဝဲကငွေပြောက်ခတ်ထားသောဆူရတီလုံးကြီးကိုဝဲလျက်ပုံတော်ဖက်နှက်စီကကလထိုင်နောက်တွင်မက်တရက်လျက်ရှိသည်ကလျက်တစ်ဖက်တစ်ချက်တွင်စာဖိုးဝဲနှင့်တော်များစင်တို့၏တယောက်ချင်းပုံများကိုချိတ်ဆွဲထားလေသည်ထို့ပြင်စာဖိုးဝင်းဇနီးနှင့်သမီးများဖြစ်ကြသောခင်မေသားသမီးများဖြစ်ကြသောခင်မေဝင်းခမောင်ဝင်းတို့ပါသည့်မိသားစုဓာတ်ပုံကိုလည်းချိတ်ဆွဲထားသည်ခင်မေဝင်းနှင့်ခမောင်ဝင်းတို့မောင်နှမ2ယောက်တည်းလည်းဓာတ်ပုံလည်းရှိသည်ဒီတုန်းကခင်မေဝင်းမှာဂျပန်စတောက်ရှိဂါဝင်ဖားဖားကိုဝက်ကလေပင်တွင်ဒေါ်လာပြကိုဆွဲထားသည်လက်ထဲတွင်နှင်းစီတဝင်းကိုဆုပ်ထားသည်ခမောင်ဝင်းမှာအင်ဂျီလက်တို့ကာဂီပေါင်းမီတို့ရှူဖက်နှန့်ဖို့အုပ်ထုပ်ဖြင့်ညာလက်တစ်ဖက်ကပေါင်းမီအထဲသို့ရှူထားသည်သူတို့မောင်နှမနှင့်အလဲတွင်ဇပွဲဝိုင်းကလေးကိုဇာမိတ်စာများဖွာကြနေသောဆက်ပန်းဖောက်ဇာပွဲခင်းဖြူခင်းထားပြီးထဲလျက်ဇာအုပ်လေးငါးအုပ်နဂါးနဂေါင်းလက်ရှက်ဟန်အဖောင်းဝင်းတို့ဖြင့်ဖော်ထားသောပန်းရိုက်တရုတ်ကျွေပန်းအုပ်တစ်လုံးနှင့်ပြည်ပင်ဇပွဲတင်နာယီကိုတင်ထားသည်အိမ်အောက်ထပ်မှ6တိုင်ကတင်ကြီးမှာဇပွဲနောက်၌ဖုံးဖိ၍မရဘဲဓာတ်ပုံတွေတွင်အထင်းသာပေါ်နေလေ၏ဇင်ဝင်တွင်ရင်ခွဲခန်းစီအပြာရင်အောင်များတက်ထလျာအခန်းစည်းများသည်လေတိုက်တိုင်းလေရွက်လိုလွှဲနေကြသည်ကျွန်းသားရှာထိုးချမ်းပြင်မှာရနံစီနှင့်ဖျောင်းတိုက်ထားသည်ဖြင့်တဖိတ်ဖိတ်တောက်နေကခြေကြွလိုက်တိုင်းတကြည်ကြည်မြီအောင်ချောနေပေ၏ဆင်ဝင်လက်ရပြတဲ့ပေါင်းသားတွင်တပြေအောင်
အလုံးနာဆန်တရားကြီးတစ်လုံးရှိ၍ဆန်တရားခုံပေါ်တွင်နှင်းစဉ်ဖြူပွင့်ကြီးများတစ္ဆာပန်းများကိုငွေတကောင်းတွင်ဆိုက်၍ထား၏။ငွေတကောင်းတွင်ဂျာပန်တွင်ပန်းခတ်များဝန်းရံချဲကာဂျာပန်နှင့်ပန်းလိပ်ပြာလိုတစ်ဖက်စီရုပ်လုံးဖော်ပြထားသည်။ဆန်တရားကြီးမှာဟောင်းနှမ်းလာပြီဖြစ်တော်လဲအမျက်တစ်စီတိုက်ချုပ်ထားသည့်ဖြင့်ပြောင်းလဲနေပြီ။ဆန်တရားထဲတွင်ပန်းကိုင်းလိုကော့ပြန်နေသောတမင်ကျိုးနှစ်စုံကိုပါလစ်တုတ်ဒိုင်းစတန်ကျွန်းပြားတွင်ကပ်၍နိုင်ရန်တွင်ရိုက်ထားလေသည်။ဆင်ဝင်နောက်လက်ရပဲသို့ကြွေးလိုက်ရင်ဖျားကန်းကိုရောက်လေသည်ဖျားကန်းပြတင်းပေါင်များကိုမူခန်းစည်းပြာရောင်ရိုးရိုးကိုသာမတက်တော့ပဲရောင်စုံဖဲမိတ်ခန်းစည်းများတက်ထားလေသည်လေတိုက်လင်ဖဲမိတ်များတိုက်ခက်ထိပ်ပတ်တန်များကိုကြားနေရသည်ဖျားစဉ်ကိုငွေရောင်ပိုးစာမိတ်များဖြင့်တွဲလဲချကာမွတ်မှန်ထားသည်ဖျားเจ้าဆောင်မှာကျွန်းသာပုံလုံးခံသောဖဲเจ้าဆောင်ဖြစ်၍ရွှေစင်းတူတော်သည်တက်ပဲစွာဆန်းနေတော်မူသည်မတ်တက်တက်ကနဲ့ဆင်းတူတော်နှစုကိုဖဲပေါင်းကြောင်ဖြင့်တစုစီထက်ကဖဲချောင်းဆောင်အားဖြင့်တစ်ဖက်တစ်ချက်တွင်ကိုးကွက်ထားသည်သည်အောက်ဆင်တွင်တပေပြားများထိုးထားသောမြေညောင်ဥနှလုံးတစ္ဆာပန်းကများထိုးထားသည့်ဖဲဒရကောင်းနှလုံးရှိသည်သူတို့လည်းတုံးချောင်းထောက်ရွှေရည်ယွန်းလမန်းပေါ်တွင်ဖဲခွက်ကလေးများဖြင့်ပန်းဗကန်ကလေးများဖြင့်စွန့်တော်တင်ထားလေသည်စင်ဝင်မှနောက်ဖေးကိုတိုးရှုပ်ပေါင်မြင်နေရလေသည်နောက်ဖေးတွင်လဲလာတော်ဆောင်ရှိ၍လာတော်ဆောင်မှအောက်သို့ဆင်းကားလှေကားရှိသည်စင်ဝင်နောက်အိမ်မကြီးဝဲနေရာဘက်တွင်အိတ်ခမ်းနှကန်းဖွဲ့ထားလျာအဘော်ဓာတ်တွင်ပင်အိတ်ခမ်းလေးခန်းရှိသည်စင်ဝင်နှင့်အိမ်မဘက်ကူးဝဲရခမ်းနံရံဘက်ကိုအပြာရင့်ရောင်ပေါ်ပလင်လိုက်ကများကာထားလေသည်လိုက်ကချထားသည့်အိမ်မဘက်ကိုကူးပြီးနောက်ဖေးသို့ထွက်လိုက်လင်အိမ်တန်းအကျော်နောက်ကလေကွင်းများကိုတမျောတခေါ်ကြီးမြင်ရလေသည်တော်တော်စင်းကခေါင်းရင်ခန့်တွင်အိပ်၍တော်တော်ဒီနှင့်ရွှေတင်ကခြေရင်းဘက်အခန်းနှခန့်တွင်အိပ်လျာဖရာကန်းနှင့်ကဲ့လျက်ခေါင်းရင်ခန့်ကိုခမောင်ဝင့်အတွက်ပြင်ဆင်ရလေသည်ရွှေတင်သည်အိမ်မြောက်သည်နှင့်ဂရိဘာပုံတော်ဖက်နှက်ကိုချုပ်ကာအဘော်တက်သို့တက်ရန်ထလာခဲ့သည်တော်များစင်းတော်များဒီနှင့်ခမောင်ဝင့်တို့မှအောက်ထက်တွင်စကားပြောနေရခဲ့ကြသည်ရွှေတင်ညိကိုဖို့ခေါင်းရင်ခန့်လှည့်ခြင်းခိုင်းပြီးပြင်လိုက်ဟေ့ရွှေတင်လေးကတွေ့တဲ့တော်မြစေကလမ်း၍မိတ်ပေးလိုက်သည်ရွှေတင်ကကိုကလေးကြောင့်ကခေါင်းငိတ်လိုက်ရင်ဟုတ်ကဲ့ကြီးကြီးဆင်ဟုဆိုကအဖို့တတ်သို့တက်လာကလေးရွှေတင်နှစ်လောင်းများတက်မိကရှိသည်တော်မြစေဤတန်ထွဲပေါ်ပြလာပြီရွှေတင်ညီကိုရဲ့လက်ဆွဲဤလည်းယူသွားပြီးတော့အေးရလေးတွေတက်တာတွေကိုလည်းငညွတ်လို့လင်များကိုတဲခိုင်းအောင်ဟုတ်ကဲ့ကြီးကြီးဆင်ရွှေတင်ကလေးကားတက်ဝက်တင်ရပ်၍ပြောရပြန်သည်နေပါစီတော်တော်စင်ကလည်းလက်ဆွဲဤကိုကျွန်တော်ပါသာကျွန်တော်ဆွဲသွားလည်းရတာပါပဲနေတော့ချွေတင်အကိုတက်လာမှဆွဲခဲ့မယ်ဒီထက်ကတော်တော်စင်းတို့တော်တော်သီးတို့ဘို့လက်ဆောင်တွေကိုလည်းခွဲပေးရအောင်မယ်ချွေတင်ဒီမှာရှိမှမသိလို့ချွေတင်ဘို့တော့ဘာမှပါမလာဘူးခေခမောင်ဝင်းဤတန်ကိုကြားရသည်နဲ့ချွေတင်သည်ခမောင်ဝင်းစကားဆုံးသွားသည်ထိရရွေနားထောင်နေပြီးမှအပေါ်တက်သို့တက်လာသည်ချွေတင်သည်ခါမှအင်းလေးလုံကြီးစင်းကိုချွတ်ချလိုက်ကပိတ်လုံကြီးဖြင့်ရန်ရှားလိုက်ပြီးအပေါ်မှရန်သားအင်းကြီးစင်းတို့ကိုလည်းချွတ်၍တန်းပေါ်တွင်အလျားလိုက်ဖြန့်ထားလိုက်လေသည်ပြီးလင်တယောက်ဤကရင်ချေရင်တော်မတွင်ဘောင်မတွင်ဖြန့်လန်းထားသောတရက်ထယ်လုံးကြီးအနေနဲ့ပန်းနူရောင်ရှန်သားပွင့်ရိုက်ဟောင်းကိုလဲဝစ်လိုက်ပြီးနောက်ဖေးလေကမှဆင်းကငညွတ်နှုတ်လင်များကိုအပေါ်တက်သို့ခေါ်လာခဲ့သည်ငညွတ်နှုတ်အေးခင်တို့လင်များမှာအသက်ဆိတ်ခန့်လောက်စီရှိပြီမို့ရွှေတင်ကသူတို့လင်များကိုကိုညွတ်မဲအေးခင်ဥပင်ခေါ်လေသည်အကူလေးကချော့ရလာရှူရှူရဲ့ဟီးအေးခင်ကနောက်ကတက်လာရင်မေးလိုက်သည်ငညွတ်မှာအဘော်တက်တို့တက်သွားပြီဖြစ်၏ရွှေတင်ကနှုတ်ခမ်းကလေးစုကလှဲ့မကြည့်ပဲဒါတော့မိုက်ခင်ဘာသာကြည့်ပေါ့ရွှေရှိပဲပြောတတ်မလဲဓာတ်ပုံထဲမှာတော့လူကျော်ပဲသူ့မိကလည်းချော့ချော့ပဲဘာဘာကြည့်ရလဲခန့်တတော်အေးခင်တို့လင်များမှာစာဖိုးဝင်းတို့ရန်ကုန်ပြောင်းသွားတော့မှဒေါ်မြဆင်ကခေါ်ရသူများဖြစ်တဲ့ဖြင့်စာဖိုးဝင်းမိသားစုကြောင့်ကိုကြားပူးုံသာကြားပူးတော့လဲဘယ်သူ့ကိုမှမမြင်ဘူးကြပဲအခန်းထဲမှာပင်ကုန်မြင်များဖြင့်ရှုပ်ထွေးနေ၏ကြမ်းမြင်မှာလဲဖုန်တွေလေးလေးတက်လျက်ရှိသည်တရားဝေကတဲ့ကျောင်းကလေးမမလည်းဖုန်တွေတက်နေသည်ရွှေတင်သည်ငညွတ်တို့လင်များအားပင်ကူအိမ်တွေကိုရင်လဲခန့်ရသည်မြက်တစဲပြီးမြက်တပြည့်စီးဖြင့်ရင်လဲပြီးဖုန်တုတ်ဝင့်နဲ့နှစ်ကြော့သုံးကြော့လောက်အတုတ်ခန့်ရသည်ပြီးမှသူကိုယ်တိုင်ရန်နံနဲ့ဖျောင်းတိုက်လေသည်ဒီခန့်မှာဧည့်သည်ဆောင်သည်ဧည့်သည်ဆောင်တွေလာမှသာဖွင့်ကအစင်မြဲလိုပိတ်ထားသည်ဖြင့်ကြမ်းမြင်ကိုပြောင်းလဲလာအောင်တော်တော်တိုက်ချို့ယူရသည်ရွှေတင်သည်သူကိုယ်တိုင်ဖျောင်းတိုက်ထားသောကြမ်းမြင်ကိုကြည့်သည်အမေရသည်သည်ဖြင့်အစင်မြတ်တိုက်ထားသောခမ်းမြေဘက်ကကြမ်းမြင်ကိုထွက်ရည်ကြီးကခြေဖြင့်ရှော့တိုက်ကြည့်ပြီးမှပြောင်းဝင်လာပြန်သည်။ဤခင်
အပြင်ဘက်ကကြမ်းပြင်တော့ပြောင်းရလာရင်ကြီးစက်မအောင်ကရင်ချင်းအောင်တိုင်များကိုတင်းတက်နေကြသောငညွတ်တို့လည်းများကိုကြည့်၍မေးလိုက်သည်သူစိတ်ထဲတွင်အိမ်မှုကိစ္စကိုဆိတ်ဆက်စေကြသူလုံးလဝီဒီယိုရှိသူဟုခင်မောင်ဝင်းစိတ်တွင်ထင်သွားစေခြင်းသည်ပြီးလည်းပြန်မို့လဲတော့အိမ်တွင်ဧကန်ရာသူကိုစဉ်တမ်းမှမိဘမလောက်ဟုတွေးနေမိသည်ဒီရင်ကြီးမှာတော်မြတ်စင်အိမ်ဖြစ်တော်လဲတော်မြတ်စင်အပြိုကြီးပြီးပြီးစီမံခန့်ခွဲရလဲ၍ဘာမှတတ်သူမဟုတ်သူကသာအိမ်တွင်မှုကိစ္စစဘာနှုတ်သိမ်းကိစ္စဆန်ဆက်ကိစ္စစသည့်ကိစ္စဝဝကိုစီမံအုပ်ချုပ်လုပ်ကံရသူဖြစ်လျာသူ့ရည်ချင်းကိုခမောင်ဝဲအထင်သိသွားမလားဟုစိုးရိမ်နေလေသည်ကြောက်ပါလေရွှေရှိရဲ့ဒီထက်ပဲပြောင်းနိုင်ပါတော့မလဲအထက်ထက်တိုက်ပြီးမှာပဲတစ်ထက်တော့ထပ်တိုက်အောင်မလေးပြောင်းတော့ပြောင်းပါပြီဒါပေမဲ့အပြင်ကကြမ်းမြင့်လို့ချော့မနေသေးဘူးမိုက်ခင်ရဲ့ရွှေရှိကကြမ်းမြင့်ဆိုရင်ချော့ပြောင်းနေမှသဘောကျတာအေးခင်ကရွှေတင်ကိုပြုံးကြည့်နေလေဤရွှေတင်နှစ်ဖူးမှာချွေးစည်းကလေးများပင်ဆုတ်လာလေသည်ချွေးပြန်နေသဖြင့်ရွှေတင်ဤဖြူဖွင့်နုညံ့သောမျက်နှာကလေးမှာဝင်းပြောင်းနေ၏စိတ်နှူသောဆန်ဆဆန်တဲ့များသည့်နားနောက်တွင်၎င်းဂုတ်ပေါ်တွင်၎င်းညှို့ခွေဝဲကြနေသည်ကိုညို့ကရင်ပြင်းအောက်ကတစ်တာနဲ့အိယာလေးတွေတွားယူကြည့်လေပြီးတော့အင်ရှိကတက်ကလက်စိန်အုပ်ထားတဲ့ဇဝဲကိုလည်းအထက်ရွှေ့ခဲ့ပြီးတော့အင်ရှိကပက်လက်ကလက်ထိုင်နဲ့မတ်တက်ကလက်ထိုင်လည်းယူခဲ့အောင်ပြီးတော့အိုးနေပါတော့လေအဲ့ဒါလေးသာရင်ပြအောင်လုပ်ပါအောင်ရွှေတင်ကသူ့ဘာသာသူရှေးလောကြီးနေပုံကိုအမတ်ရာကကြမ်းတက်ရင်ကပြုံးနေသည်ကြမ်းတက်ပြီးတော့မှကြမ်းမြင်ကိုခြေပွားဖြင့်ရှက်တိုက်လျှောက်သွားပြီးဂျင်းနဲ့အာရသွားကခါဆန်လိုက်သည်အာညောင်းကိုသွားတာပဲညောင်းမှာပေါ့ပြောင်းမှာပြီးလို့ပြောရတဲ့နဲ့ရွှေရှိကနားမှာမထောင်မဲကိုကဲမဲကြီးခင်ပြီးရင်လိုက်ခေအောင်ဘီယူတဲ့ကအေးရကင်းတွေထုတ်ရအောင်မဲမွှေးရလေးနဲ့ခေါင်းတွေတောင်းဘယ်ကတစ်တာတဲ့ထဲမိပါလေဟောကြည့်ကြည့်စီခန်းထဲကတစ်တာထဲမှာထင်နေလာလာရွှေတင်သည်တော်မြတ်စင်ခန်းထဲကစိမ့်ပြာရောင်တင်မောသေးတုတ်ထားသောကျွန်းစစ်တားကြီးကိုလှက်ခါခေါင်းနှလုံးနဲ့တယောက်အိမ်မွေရာကိုထုတ်ပေးလိုက်သည်မွေရာပေါ်ပလင်အပြာစားမှအတိတ်ချကျူးကြည့်ပင်ရှိသေးသည်ပယုတ်ထထားသည်ဖြင့်လည်းပယုတ်နှံနှင့်အဝတ်တင်နှံရောထွက်နေပေသည်အေးရကင်းနှင့်ခေါင်းဆုတွေကတော့ဘီယိုကြီးထဲမှထင်နေရွှေတင်သည်သူ့ဘာသာသူပြောကတော်တယ်ထဲမှဘီယိုတော့ကိုရွေးထုတ်လိုက်ပြီးတော်မြတ်စင်ကလေးပင်တွင်ရှိသည့်ကျွန်းဘီယိုကြီးကိုဖွင့်လိုက်သည်ဒီဘီယိုကြီးထဲမှအဲ့ဒီဆောင်တယ်လာရင်တုံးရံအတွက်ဆောင်အေးရခင်ခေါင်းဆုချင်းတော်မျက်နှာတော့ဘွားအေးရဖုံစသည့်ပစ္စည်းများဖြင့်ပြည့်နေနေ၏ရွှေတင်သည်သူကိုယ်တိုင်ပိုးကြီးစိမ့်နေဖြင့်ကျက်တူရွေးရုပ်ထိုးထားသောခေါင်းဆုနှစ်ခုကိုရွေးထုတ်လိုက်သည်ကျက်တူရွေး၏အစိမ်းရောင်နှုတ်ခမ်းနေနေသည်နှုတ်သီးနေနေသည်ပိတ်ဖြူသားပေါ်တွင်ထင်းကနေပေါ်နေသည်သူစိတ်ကိုပြင်ထိုးထားတော်လဲကြည်ရသည်မှာအနှဲငယ်ရိုင်းတလိုလိုဖြစ်နေသည်တောဆန်သည်ဟုထင်နေသည်ထို့ကြောင့်ပြောင်ပိတ်တာလှိုင်းတွန်လို့ဇာနာသေးသေးလေးတတ်ထားသည့်ခေါင်းအုပ်စုကိုထုတ်လိုက်သည်အေးရကင်းဖြူတက်ကလက်ဆောင်နှင့်လွှာချင်းဆောင်တထည်ပြင်အနားဖြူကုတ်ကဘူးကြည်ဖြူဖြင့်ပန်းခတ်ကြဲကြဲဖော်ထားသည့်အပြာနုရောင်ပေါ်ပလင်အေးရဖုံးကိုထုတ်ယူခဲ့ပြီးမှတစ်ဖက်ကန်းသို့ကူးလာကလေးသည်မိုက်ခင်ကသူ့နောက်မှခေါင်းအုပ်နှင့်မှုရကိုပိုက်၍လိုက်လာသည်အိတ်ခန့်ကိုပြင်ဆင်ပြီးတော့မှစင်ဝင်ခန့်ဘက်သို့ထွက်လာကလေးသည်စင်ဝင်ခန့်ဘက်မှာအထူးထွေပြင်ဆင်စရာမရှိပေတို့ရတွင်ခန်းစည်းများကအစ်စ်လက်ရောက်မိဖြစ်၏ခန်းစည်းများမှာအယောင်လွှင့်စားပြုနေလေသည်ဆန်းတရားပေါ်ရှိပန်းဆိုင်အိုးထဲမှတစ္ဆာပန်းများမှာလည်းညှို့နေပြီဖြစ်၏ထို့ကြောင့်ပန်းများကိုလည်းနံနက်တိုင်းလက်ရောက်မိဟုအလုပ်တစ်ခုလိုသဘောစိတ်ထဲ၌တည်ထားလိုက်လေသည်လေကားဝါမှခြေတုပ်ဖုံမှအုံးစံမွေးများပါနေပြီဖြစ်၍စင်ဝင်ကမ်းပဲ့သို့ထွက်သောတကားပေါက်ဝါမှခြေတုပ်ဖုံအစ်စ်ကိုရွှေ့ထားလိုက်ကအဟောင်းကိုနောက်ဖေးသို့ပို့လိုက်သည်အလုံးကိစ္စဝါဝပြည်လင်းအောက်ထက်သို့ဆင်းခဲ့လေသည်အောက်ထက်မှာအုတ်ခဲများကိုလွာ၍စီထားသောအုတ်ခဲအလွာကြတွင်ကွန်ကရစ်လောင်းထည့်၍ဂင်ထား၏အိမ်အောက်ထက်အတွင်းဘက်အုံနိုင်ရများကိုနှစ်တိုင်းဆေးဝါးတုပ်လေရှိတော်လဲဒီနှစ်မတုပ်ရသေးသဖြင့်အယောင်မှာတောက်တောက်ပပမရှိလာပဲဝါညစ်ညစ်ဖြစ်နေသလိုထင်ရသည်အောက်ထက်အေကန်တွင်ဘုံမီဘာမကလုံးသောဆက်တီတစ်စုံရှိသည်ဘေးတွင်လက်တင်ချင်းကလေးထိုင်၃လေးလုံးလောက်လဲရန်ထားသည်ဒီခန်းမှာဧကောင်းဆောင်ကောင်းလာလင်ဧကံရခန်းဖြစ်၏အိမ်မကြီးအောက်ထက်တွင်၆တိုင်ကနေတစ်လုံးဇပွဲခုံကြီးတစ်လုံးနှင့်တန်လျာနှလုံးရှိလေသည်ဇပွဲရှိပေါ်တွင်ဖလားဆောင်ကိုင်ကြီးတစ်လုံးကြွေတုပ်လက်မက်မြေထည့်ထားသည့်လက်ဖက်ကြမ်းခရနှင့်ပကံလေးလုံးလောက်ရှိ၏ကြွေတုပ်လက်မက်မှာဝါကျင့်နေပြီဖြစ်၏ဒီနေရာမှာတော့လေလုံးသားများသူရင်ကားများစဘာပွဲသားများဆန်ဆက်တွင်ကိစ္စမပြည့်၍အိမ်တန်ရာရောက်ကိစ္စဖြင့်လာရောက်သူများကိုဧကံရဖြစ်၏ရွှေတင်သည်ဒီစပွဲပြင်ထိုင်ရတော်များစင်ကကွန်တပြည့်ပြည့်ဖြင့်ကြောက်ကြသောဆင်းများကိုရေးမှတ်ရသည်
ဒီစပွဲမှာမိုးမကြမီဆိုရင်စဘာပေးငွေလာချေကြသူများနဲ့ရုပ်ရက်ချုပ်ရက်ခတ်နေတာဒီစဘာပေါ်ချင်းဆိုရင်စဘာလာသွင်းကြသူများလက်ထောက်ကလာသွင်းကြသူများဒီစားကလာပေးကြသူများနဲ့ရုပ်ရက်ခတ်နေတာဒီစဘာရောင်းစဘာဝယ်ငွေသွင်းငွေချေစားသည်ကိစ္စများကိုတော်များစင်သည်ဒီစပွဲမှာတင်လှုပ်လှုပ်လို့ဒီရွှေတင်ကစင်းစာအုပ်ကိုဖွင့်ကစင်းများကိုကောင်းစင်လိုက်ခေါင်းစင်လိုက်ပြင်းပြရသည်ဆန်စက်ကိစ္စမှာမူဆက်တွင်မန်နေဂျာတက်တက်ခန္ဓာသဖြင့်အိမ်မက်တို့မကူလာတော့ပေရွှေတင်ကတော်များစင်အိမ်တွင်ဆရီတစ်ပိုင်းအိမ်ပေါ်တစ်ပိုင်းဖြစ်နေ၏လုံသမားတစ်ပိုင်းအိမ်သားတစ်ပိုင်းပေသည်တော်များစင်ကသူ့သို့ငွေစားခဲ့သည်ဆိုတော့လဲလက်ဝဲလက်စားအသင့်နဲ့လောက်ဆင်ပေးကကြိုးငွေထားသည်မှာပါတွေ့တာချင်းရှိရမတူပေဆင်းရင်ရိပ်မရချင်းအိမ်လုံးများကိုလို့ရချင်းစသည့်ဘာကြီးရလုပ်ငန်းများတွင်သာနှိမ့်ညုံနေပေစီသည်ရွှေတင်ကိုမျက်နှာသာမပေးလာပဲအများတန်းနှိတ်ကိုချုပ်ချက်တတ်သည်စင်းရင်ရေမက်စရာမရှိရင်အိမ်လုံးဖြစ်တာချိန်ကုန်စေသည်ညဘက်တွင်ဒေါ်မြစင်အားနှင့်နှိပ်ပေးရသည်ဒုမဟုတ်လင်ဒေါ်မြစင်အိယာဝင်းချင်းတွင်စီနတာဘဂဒနီဇာကြီးဆဝဲစသည့်ကျမ်းများလေဒီဆရာတော်ညောင်ငန်းဆရာတော်ဥပုသ်စသည့်ပုဂ္ဂိုလ်ကြီးများ၏တရားစာများကိုဖတ်ပြခိုင်းတတ်သည်ဒေါ်မြစင်မှာရွှေတင်ကိုအစီကံတတ်တာများသာသဘောထားဟန်တူပေသည်ဒေါ်မြဒီကမူရွှေတင်ကိုအိမ်ကြီးကျက်တည်းရေအိမ်ကြီးအလှဖြစ်စေခြင်း၏ဒူမကလေးရွှေတုံးပလဲပင်မဆင်းရဲမီကိုစိုးရင်ပူပန်ရှာ၏ဒူမလေးကိုခင်မင်ဝင်းတို့လိုကြောင်းဆက်ထားက IABA တွေရောက်သည့်အထိအတန်းကုန်ပညာသင်စေခြင်း၏ကျောင်းမနေရသောသည့်တိုင်အစည်းကမ်းလိုကြမ်းတိုက်အိုးဆေးခွဲဆေးဓမြက်လက်ကိစ္စတွေကိုမလုပ်စေခြင်းပေငညွတ်တို့အေခင်တို့ပေါ်မှစီမံခန့်ခွဲရုံလောက်သာလုပ်စေခြင်း၏တို့ရတွင်သူ့ကိုယ်၌ကလည်းဒေါ်မြဆင်း၏အရေးအဝါဒအုပ်တွင်ခလုံးစားတောင်းနေရသူဖြစ်လျာစိတ်ဆန္ဒစိုးရုံမှပါအခြားဘာမှမတတ်နိုင်ပေရွှေတင်သည်လေကားမှဆင်းလာပြီးအိမ်မကြီးအောက်ထက်6တိုင်ကရင်ဆောင်တွင်လက်နက်ဖက်ကိုပေါင်ပေါ်တွင်ရှက်ရွေတင်ကထိုင်ချလိုက်မိသည်ဒီ6တိုင်ကရင်ကြီးမှာဒေါ်မြဆင့်ဒေါ်မြဒီနှင့်ရွှေတင်တို့ထမင်းစားရာဖြစ်၏ဒီကရင်ကြီးပေါ်တွင်ဇဝဲဝိုင်းကြီးခင်ကသူတို့သုံးယောက်ဝိုင်းထိုင်၍စားကြလေသည်နေ့လယ်ခင်းဆိုရင်လဲဒီကရင်ကြီးပေါ်မှာပင်ခြေလဲသူလဲနေကြလေသည်အိမ်ပေါ်တက်ဗာရီယာတွေလှုပ်ပြီးထိုင်လိုက်တော့မှမောရပန်းရမန်ကိုသိလိုက်လေသည်သူဆံရင်စားကလေးများမှနဖူးအတင်ဝဲပြန်နေကြကသပင်တွင်ချွေးကလေးများဥွေနေသည်တထောင်စစ်လောက်ထိပင့်တင်ထားသောဖြူဝင်းမော့ညက်သည့်လက်မောင်းများမှချွေးပြန်တိတ်ခါအေးဆက်ဆက်ဖြစ်နေ၏ရွှေတင်သည်ဖူးကနေတပြင်းတစ်ဖြက်တပြင်းတစ်ချက်ထုတ်လိုက်ကသပွဲပေါ်မှနှိရတောင်ကလေးကိုယူ၍ခတ်နေပြီသည်ဟဲ့ရွှေတင်အပေါ်တက်အိတ်ခန့်ပြင်းပြီလားဒေါ်မြစင်ကအင်းရှိအခန်းတွင်ခမောင်ဝင်းနဲ့စကားကောင်းနေရာမှာလှမ်းမိလိုက်သည်ခမောင်ဝင်းနဲ့ဒေါ်မြသူတို့ဤမျက်လုံးများသည်လဲသူတို့ပဲသို့ရောက်လာကြလေသည်ပြီးပါ၏ကြီးကြီးစင်ဘာခိုင်းစရာရှိသေးလဲလို့စောင့်နေရပါရွှေတင်ကဒေါ်မြစင်ပဲသို့တစ်ချက်လှမ်းကြည့်ပြီးမှခေါင်းကုံကလက်မထိတ်နဲ့လက်တန်းထိတ်ကိုပုတ်နေသည်ဒေါ်မြစင်ကသူ့နှကိုအတိုင်းနှုတ်ခမ်းပေးသို့တွန့်၍မဲလိုက်သည်ဘာလို့စရာရှိသေးတယ်လဲဆိုတာလိုက်ကြည့်မှာပေါ့အေးနေရာတကာလိုက်ခိုင်းနေရအောင်မလားမိရွှေတင်တယောက်တော့ဘယ်တော့မှစိတ်မချရဘူးခိုင်မှာပဲလှုပ်တက်တော့တာပဲကိုပါသာလှုပ်ဆက်ရှိတာကောက်လို့သွားတာမဟုတ်ဘူးတခုပြင်းရင်မလုပ်ရမလဲဆိုတော့စိတ်ကူးထားပြီးထောက်လျှောက်လှုပ်သွားရတယ်ငါများတခြားသွားနေမခက်ဘူးလားညီဘက်နဲ့လှုပ်မလဲဒေါ်မြဆင်ကမန်နေဤရွှေတင်သည်ဘာမှမပြောပဲလက်သက်ချင်းပုတ်ကခေါင်းကုန်ထားသည်ယင်းထဲမှာတလဲလဲဖြစ်ကဝမ်းနဲ့လာဤခမောင်ဝင်းရှိတွင်စူပူကျင်းပေါင်းနေသည်ဖြင့်လဲရှက်နေသည်ဟဲ့ရွှေရွှေဘောဒက်ကအိယာရီဘာဒီကိုပြင်ပြီပလားဒေါ်မြဒီကရွှေတင်အနေရတက်တာသွားစီရင်လေပြေကလေးဖြင့်ကြားဖြတ်ပြီးမေးလိုက်သည်ဒေါ်မြစင်ကရွှေတင်းပေါ်တွင်ချုပ်ချက်သလောက်ဒေါ်မြဒီကဂရုစိုက်သည်ဒေါ်မြစင်ကစူပူသလောက်ဒေါ်မြဒီကချိုးသားသည်အကုန်လုံးပြီးပါပြီတော်တော်သည်ရေချိုးကန်းကိုပြင်ပြီပလားဒေါ်မြစင်ကဝင်၍မေးလိုက်သည်အိမ်ရှိကကုန်းသိမ်းပြီးအောက်ကအစင်းဦးတဲ့ကိုရေထက်ပြီးဖြိတ်ဒေါ်မြစင်ကခါကိုဆန်းကရေမက်ကိုမနာအောင်ထုလိုက်ရင်အေးငါထင်းနေနင်ဒီလိုပဲလုံမှာပဲလို့ဒီနေရာမှာရေချိုးလို့ဖြစ်မလားဟဲ့အိမ်ဟောက်ကဆတူကန်းရှိတယ်မို့လားအဲ့ဒီတဲကကလထိုင်ဟောင်းတွေဘာတွေကိုရှင်းလင်းပြီးအဲ့ဒီတဲကိုဆင်းဟိုးအတွက်မှာပေါ့ဘီးလက်ပြန်ဟဲ့ဘီးလက်ပြန်ရေချိုးကန်းနဲ့ဘာနဲ့မှချိုးတက်မှာပေါ့လဟာပြင်မှာချိုးတက်မလားပြီးတော့အပြင်ကလေစင်းကလည်းတိုက်ပါပြီးသေးနဲ့ပြီးတော့ရွေနေလဲတက်တက်ဘုံတဲအောင်ရွေနေနဲ့ရေအေးနဲ့ဆက်ချိုးရအောင်နေပါသေးတယ်တော်တော်ဆင်းရဲကိစ္စမရှိပါဘူးခမောင်ဝင်းကစိုးရင်ကြီးနေတော့ဒေါ်မြစင်ကိုလှမ်း၍ပြုံးရရဲ့ဖြင့်ပြောလိုက်သည်အိုးဘယ်ကကိစ္စမရှိရမှာလဲဒါကြောင့်မိရွှေတင်ဘာမှနားမလည်ဘူးပြောတာပေါ့မုံကလာတဲ့ဧည့်သည်များအောင့်မြင်နေသလားမသိပါဘူးဒီလောက်ဖိဖိစီစီတင်ပြထားတဲ့ဂျားတဲ့ကတောင်
နားမလဲဘူးမမ်းမြတီလိုတိုင်းသာထားလိုက်ရရင်ဒီကောင်မဘာမှတော့တာမှမဟုတ်ဘူးကဲကဲသွားငညွတ်တို့ကိုဆက်တူကန်ရှင်းခိုင်းပြီးရေချိုးကန်လုပ်လိုက်ပြီးတော့ကွန်ဒီပင်အောက်ကဆင်းဦးမသွင်းနဲ့နောက်ဖေးစပယ်ကြီးထဲမှာဆင်းဦးအစ်တည်းရှိတယ်အဲ့ဒီထက်ကတလုံးကိုတိတိကျကျတိုက်ချိုးဆေးပြီးမှသွင်းပြီးတော့ရွေနေတဲ့ပုံတက်တက်လဲအကျိုးခိုင်းအောင်ရွှေတင်စီခေါင်းငုံရေနောက်ဖေးသို့ထလာခဲ့သည်သူစိတ်ထဲဘာကြောင့်ရေချိုးကန်နဲ့ချိုးကြသည်ကိုဝေဖဲမရဖြစ်နေသည်မိန်ကလေးဆိုလင်းလုံလုံချုံချုံနဲ့မှတင့်တော်မီမှုရေချိုးကန်ပြန်ခိုင်းသည်ဆိုလင်းတင့်မာယခုလိုယောက်ျားပြုတ်တယောက်ရေချိုးကန်ထဲမှာရေချိုးသည်ကိုမူနားမလည်နိုင်ပေတော့မှာဆိုလင်းယောက်ျားရောမိန်းမရောလဟာပြန်မှာပြန်ရေချိုးကြ၏ရေချိုးကန်နေမရှိပေနေရှင်ကြောင့်ပူနေသောရေကောင်းကောင်းအောက်တွင်ကြောက်ဆက်ကြ၏လို့အေးမြနေသောရေကိုချိုးလိုက်ရသည်မှာလမ်းဆန်းလာပြီသည်ရေနှင်းနှင့်ဆက်ချိုးရသည်ရသာမှာဘာများထူးကြပါလိမ့်ရွှေတင်တို့တော့မှာတော့မိနေတယ်များသာယူနေနဲ့ဆက်၍ချိုးကြပေသည်ကဲကိုညွန့်ရေအိမ်ရောက်ကပစ္စည်းအောင်းနေထားတဲ့အခန်းကိုရှင်းမအောင်အဲ့ဒါကိုရေချိုးကန်လုံမယ်တဲ့ပြီးတော့နောက်ဖေးစပယ်ကြီးတက်ကဆင်းအိုးတဲ့တလုံးနဲ့ထုတ်ပြီးဆေးရအောင်မယ်အိခင်ကယူနေတယ်လိုက်နော်ရွှေတင်ကနောက်ဖေးမိဖို့ကြောင့်ဘက်တွင်အလုံးရှုံနေကြသောကိုညွန့်တို့အိခင်တို့လေများကိုစီမံခန့်ခွဲရပြန်၏သူကိုယ်တိုင်းမှသူကိုယ်တိုင်းကမူသူတို့ထမင်းဟင်းချက်ပြုတ်သည့်နေရာကိုအစားဝင်လိုက်ရ၏ခဏကြာလင်တော်များသည်လဲပေါလာကရွှေတင်ကိုလာ၍ကုညီလောက်ကင်ပေးနေသည်တော်သည်ရေချိုးဖို့တော့ပြင်ဆင်လုပ်ပြီဒါပေမဲ့ထမင်းကြွေးတော့ဘယ်မှာသွားကြည့်မှာလဲရွှေရွှေတို့စားသလို၆တန်ကင်ကြီးကတင်ကြီးပေါ်မှာကြွေးရမှာတယ်လားအေးဘလို့ကြွေးရမယ်တော့မသိသေးဘူးတော်များကြီးကခွန်သင်ပြီးညင်နီအာလူအလုံးခက်ကြီးကြီးများကိုပပဝိုင်ဝိုင်ကလေးတွေလိကထုံးကြီးခက်ကြီးကြီးတဲသို့စိန်၍ထားရင်ပြောလိုက်၏ဟင်းလျာဟင်းလျာများမှာရွှေတင်ဤအစီအမံများဖြစ်သည်ရွှေတင်သည်မခင်ကြီးရည်တိအိန္ဒုလက်ဆွဲဆောက်ကိုဖက်ကဟင်းကျွေးဟင်းရံကိုဖွဲရဆမ်းပြောင်းအောင်ချက်ပြုတ်ပေးတတ်သည်ဒါကြီးပေါ်မှာကြွေလို့ဖြစ်မလားတော်တော်သေးရဲ့ရေချိုးကန်းအောင်လုပ်ပေးနေမှာတော့ထမင်းစားကန်းနဲ့စားမှာပေါ့ရွှေတင်သည်ရန်နံစီတံမုံလူကြီးနှလုံးကိုဂွင်တက်တက်တည်၍မိတောက်ပြင်းပြင်းထုတ်ကယူနစ်ကြုံနေသည်ဘူဒာယွန်းကပြန်လာကြတဲ့ကဆက်တိုက်လုံနေရတော့လဲမောပန်းဟန်မတူပေးဒါဖြင့်ဘလို့လုပ်မလဲအေးရွှေရှိကတော့၆တန်ကလေးကြီးကိုပြင်ထုတ်အဲ့ဒီနာမှာအိမ်မောကလိုက်ကဘူကလေးတစ်ချက်ထောင်ပြီးရှူရှူဆင်းရဲမှတ်တဲ့ဇပွဲကြီးကိုလှုပ်ချင်တာပဲကလထိုင်ကတော့အိမ်မောကမတ်တဲ့ကလထိုင်၄လုံးလောက်အောက်ချလိုက်တာပေါ့အေးကောင်းသားပဲကောင်းသားပဲလုံနေနဲ့ကြီးကြီးစင်ကိုမေ့ကြည့်ဦးသူ့စိတ်ကူကဘယ်လိုလဲမသိသေးဘူးတော်တော်ကြာကိုကစေနာနဲ့လှုပ်ပြီးစူခံနေရောက်မယ်ဒေါ်မြတီတီအာလူပပကလေးများကိုဆယ်နေရာမှအပြင်သို့ထွက်သွားသည်ရွှေတင်ကအာလူတွေပြောက်ကုန်ပြီဆိုတဲ့ဖြင့်အားလုံးဆက်ကစကားတစ်ချက်တည်းတွင်ရေစစ်ထားလိုက်သည်ခဏကြာလင်ရွှေရွှေရေအဲ့ဒီနေရာမှာပဲထမင်းစားကန်ဖွက်လိုက်တဲ့ဟိဟူပြောစံတဲ့သူတော်များစီပြန်ရောက်လာလေသည်ထို့ကြောင့်ရွှေတင်မှာဂွင်ပေါ်မှယူနေစုလင်အစဉ်သည့်ဖြစ်အောင်ပြင်ဆင်ထားရန်တော်များစီကိုမာခဲ့ပြီးရေချိုးကန်တက်ဖွက်နေသောငညွန့်တို့လင်များကိုကူညီတောင်းရပြန်သည်ကိုညွန့်ရေအားတော့ခဏနာပဲ၆တန်ကလေးကြီးကိုဖြုတ်ဆမ်းမအောင်ဒီနားမှာထမင်းစားကန်လုံးမလို့တဲ့၆တန်ကလေးကြီးကဆူများကိုငညွတ်လိုလင်များနဲ့တူရွှေတင်မှာလိုက်ပြီးဖြုတ်ပေးရသည်အိမ်ပေါ်မှာ၆ခန်းအတွက်လိုက်ကာကိုပန်းနုတွေးရောင်ရောင်မော်ပလင်ခန်းစည်းများကားလိုက်ပြီးထမင်းစားကန်းဖွက်ရသည်ဖြစ်တင်ပေါ်မှာလင်းရောင်သည်ခန်းစည်းကိုထိုးပေါက်ကဖြော့ဖြော့မိမ့်မိမ့်လင်းနေသည်ဇပွဲကိုဖျောင်းပဆူအစိမ့်အစ်တထဲကိုခင့်၍အပေါ်ကပန်းဖောင်အနာကပန်းဖောင်အနာတက်ဇပွဲခင့်ဖြူဖြင့်ဖုံးလိုက်သည်ပြီးမှတပိတ်ပုံဝါချင်းချင်းဖဲဦးကိုစပွဲပေါ်တင်ကကရမက်ပန်းကင်များထိုးဆိုင်ထားလိုက်သည်ညာစိမ့်ရညာကြမှာကရမက်ပန်းဖွေးဖွေးများအောက်သို့ရွံ့ငိုက်ကမှွေးပြန့်နေပြီသည်အားလုံးပြင်ဆင်ပြီးတော့မှရွှေတင်သည်အိမ်ရှိသို့ထွက်လာခဲ့သည်ဒေါ်မြဆင်းနှင့်ခင်မောင်ဝင်းတို့ဒူဝေးနေရာမှာစကားကောင်းနေကြတော့မှဖြစ်သည်ခင်မောင်ဝင်းကကိုကိုလျှော့ချ၍လက်တင်နောက်ကိုမှီ၍ထားသည်တဲ့ကြည်ကြီးစင်အားလုံးပြင်ပြီးပါပြီရေချိုးခြင်းနဲ့ချိုးနိုင်ပါပြီရွှေတင်ကတော်မြတ်ရှင်ရှိလှမ်းလန့်တွင်ကိုကိုကိုက်ညော့ကပြောလိုက်ပြီးခမောင်ဝင်းဘက်သို့တစ်ချက်မျှဆက်ကြည့်လိုက်သည်ခမောင်ဝင်း၏မျက်လုံးကြီးမှာမေ့စင်စင်ဖြစ်နေပေသည်ရွှေတင်သည်ခမောင်ဝင်း၏အကြီးကိုရင်မဆိုင်ရတော့ပဲမျက်လွာကိုချလိုက်သည်တဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနားဆင်ပေးကြသောညီကိုမောင်မောင်ရဲ့အားလုံးကျေးဇူးထူးတင်ရှိပါတယ်ခင်ဗျာညီကိုမောင်မောင်ရဲ့အားလုံးကြားမှာကြပါသည်ချမ်းသာ